ပရိသတ်များအားလုံးမင်္ဂလာပါရှင်။ဒါကလည်းဒီကူကမင်္ဂလာဆောင်ပြန်ပါဦး။တရုတ်ဆောင်ရွှေဝန်တီလူမျိုးနဲ့ထက်ဦးလိုင်တို့ရဲ့မင်္ဂလာညစာစာပွဲကိုဇန်နဝါရီလ4ရက်နေ့ညနေပိုင်းကရန်ကုန်မယ်လီယာဟိုတယ်မှာကျင်းပခဲ့တဲ့ဆိုတဲ့အကြောင်းလေးနဲ့စတင်ကြပါမယ်။တရုတ်ဆောင်မြင့်မြတ်က original gangster phone နဲ့အရှင်ကားတကားကိုထပ်မံရိုက်ကူးဖို့ရှိရလို့သိရပါတယ်။ဒီစကားတွေနဲ့ပတ်သက်ပြီးတော့မြင့်မြတ်က MC ကိုအခုလိုပဲပြောပါတယ်။ဟုတ်တယ်ဗျာ။အဲ့ဒါက gangster phone ပါ။ gangster phone ရဲ့ကျွန်တော်တော့လည်းအရှင်တကားရဲ့ပေါ့။ဒီ group တွေပါပဲကျွန်တော်တို့ gangster group တွေပဲဘုသူကြရတော့ဘယ်ုံလေးတို့ဒီကနေ့ဇန်နဝါရီလ5ရက်နေ့ကတရုတ်ဆောင်ဇေယျထက်ရဲ့မွေးနေ့လေးပဲဖြစ်ပါတယ်မွေးနေ့မှာဇေယျထက်ကတဘာဝတရားရိပ်သားမိဘမိခင်ရနဲ့ HIV ကူးစက်ခံရတဲ့ကလေးတွေကိုသွားအောင်လှူဒန်းခဲ့ပါတယ်ကျောင်းလင်းမှာရိုက်ကူးနေတဲ့မိရုပ်ရှင်ကားမှာပါဝင်တရုတ်ဆောင်နေကြတဲ့တရုတ်ဆောင်နေတူနဲ့ပိုင်ဖြိုသူတို့ရဲ့ရိုက်ကွင်းပေါ်အပေါ်ရိပ်တွေကိုလည်းရှုစားကြည့်လိုက်ရအောင်ပါလင်းကြောက်ရရုပ်ရှင်ဇာတ်ကားကိုမင်းမျိုးမှာရိုက်ကူးရင်တရုတ်ဆောင်ပြည်တီဦးကဆက်အဖွဲ့သားတွေကိုပတ်စံမဲဖောက်ပေးခဲ့လို့သိရပါတယ်မရှိလာတယ်မှာမင်္ဂလာဆောင်တော့မယ်အစတော်ဆန်နေမြင့်တွေရဲ့ pre wedding ဓာတ်ပုံလေးတွေကိုလည်းရှုစားကြည့်ရအောင်ပါ pre wedding ဓာတ်ပုံတွေကိုရန်ကုန်မြို့ပုဂံနဲ့ထိုင်းနိုင်ငံတို့မှာရိုက်ကူးထားရဲလို့သိရပါတယ်ဒီအခုဒီလာမဲ့ match လာပေါ့နော်၃လပိုင်းထဲမှာမင်္ဂလာဆောင်ပြန်ပါဦးပေါ်ပေါ် music production ရနေ့အစီအစဉ်နဲ့ Gypsy Boy ဆိုတဲ့သချင်းအစ်စ်လေးကိုလည်းတက်ဆက်ပေးကြပါမယ်။ဒီသချင်းလေးကိုဝေယံမေးသူအားရေးပေးထားပြီးတရုတ်ဆောင်ဤချောဘိုလိုညီမနှစ်ယောက်ကတည်ဆူထားတာပါ။ Minji lo show ne ye pye tan ne tai chat ka wei ne gan ga mo la su ta wei Minji lo show jo ba ne kwa yo yo le ne ba tu ne ro ne ge ta mai ne di lo ta su trailer နောက်ထပ်အနည်းပညာရှင်တွေရဲ့လက်တလောလှူရှာမှုတွေရောလောကတော့ရန်ကုန်ထူထိုင်းလန်ဆိုတဲ့ရုပ်ရှင်ကားကြီးပေါ့နော်ရိုက်ထားပါဗျ။အာညီမအခုဒီမိုရာမဂဇင်းကဘာလေးရိုက်ကူးပြနေပါဗျ။နောက်ထပ်ကြောင်းညာရောအာကလန်ဒါဒီကော်မရှယ်ပေါ့ကော်မရှယ်လေးလည်းလက်ခံထားပါသေးတယ်ဟုတ်။တောင်ရောက်ခွေပြီးနေပြီ။ဟောတချို့တစ်စီညောက်တော့ကိစ္စလေးတွေနည်းနည်းနဲ့ကြံနေလို့ပဲ။ကြံတဲ့ဟာတော့အားလုံးပြီးပါပြီ။နိုင်ငံတော် quality လို့ပေးထားပါတယ်။ဟုတ်။တတလို့ရလေညကြီး magazine cover ရိုက်ဖို့ရှိရပြီကြော်ညာအများကြီးလက်ခံထားတယ်အဲ့တော့ editor တွေကမှညကြီးရဲ့ဒီ beauty by ညကြီးလေးကရက်သွားမှလဲကြောက်ရသေးတယ်အဲ့တော့ညကြီး blog ရေးတာအစားညကြီး editor လေးညကြီး team နဲ့ပြန်စုထားပါတော့အဲ့ညကြီးလိုချင်တဲ့ပုံလေးညကြီးရှာထားတဲ့ review လေးတွေကိုသူကညကြီးကိုစာလေးပြန်စီပြီးရေးပေးနေမြန်မာ celebrity ပရိသတ်များအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်